တနင်္သာရီတိုင်းဒေသကြီးလောင်လုံးမြို့နယ်မှာရှိတဲ့တပြေဆောင်ကျွော်မှာဇွန်လ23ရက်ကဖြစ်ပွားခဲ့တဲ့နှလောင်းပြိုင်လူသတ်မှုမှအချက်အလက်အချို့ရရှိထားပြီးမကြာမီဖော်ထုတ်နိုင်မှုဆောင်ရွက်နေရလို့တိုင်းဒေသကြီးရဲတပ်ဖွဲ့ထံမှသိရပါရယ်တဝဲခရိုင်လောင်လုံးမြို့နယ်မှာရှိတဲ့တဝဲကျောင်းနီမော်လမ်းမတပြေဆောင်ကျွော်မှာအသက်86နှစ်နဲ့အသက်54နှစ်အရွယ်သားမိနှစ်ဦးနေအိမ်ပေါ်မှာနှလောင်းပြိုင်အသက်ခံရမှုဖြစ်ပွားခဲ့တာပါဒီဖြစ်စဉ်မှာတိုင်းဒေသကြီးရဲတပ်ဖွဲ့ကဒဝဲခရိုင်ရဲတပ်ဖွဲ့မှဦးဆောင်တဲ့အမှုစစ်အဖွဲ့ကိုဖွဲ့စည်းပေးခဲ့ပြီးတရားခဏ်ကိုဖမ်းဆီးရမိဖို့စုံစမ်းဖော်ထုတ်လျက်ရှိရလို့သိရပါဗျ။လက်ရှိအခြေအနေအရအမှုနဲ့ပတ်သက်ပြီးအရေးကြီးတဲ့အချက်အလက်တွေကိုရရှိထားပြီးဖြစ်ပြီးမကြမီအချိန်မှာတရားခဏ်ကိုဖော်ထုတ်ဖမ်းဆီးနိုင်မှုဆောင်ရွက်နေရလို့တနင်္သာရီတိုင်းဒေသကြီးရဲတပ်ဖွဲ့မှဒုတိုင်းရဲတပ်ဖွဲ့မှရဲမှုကြီးကြီးစိုးကပြောပါရယ်။ကုလောင်းလုံးကူလေဒိုလေးနဲ့ထားပါလေသူလည်းငလောင်းမြေမှုဖြစ်တဲ့အတွက်ဒါလေရရှိတဲ့အချက်လက်အချို့လည်းရရှိပြီးဖြစ်ပါတယ်။ဒါလည်းမကြခင်မှာဖော်ထုတ်ပါပါ။ဖော်ထုတ်ဖန်စီရမယ့်လေမဲလို့တော့ဖန်စီရမယ့်နေအောင်လည်းဆောင်းတဲ့ရှိပါတယ်။အသက်ခံရသူမိသားစုဝင်တွေမှာအသက်86နှစ်အရွယ်ရှိတဲ့ဒေါက်အေးကြီးကိုနေအောက်ထပ်တမန်တလေးမှာလဲကြတည်ဆုံနေတာကိုစတင်တွေ့ရှိခဲ့ပြီးတဲ့နောက်မတော်တဆချော်လွဲပြီးရိုးရိုးတည်ဆုံခဲ့တယ်လို့ယူဆကကျေးရွာနာရီအသင်းကိုဆက်သွယ်ခဲ့ပြီးနေအိမ်အောက်ထပ်မှာနာရီအတွက်ပြင်ဆင်နေချိန်နေအဖော်ဓာတ်ကိုတက်ကြည့်ရှုခဲ့သူတဦးကနေအိမ်ဖျားဆင်အရှိမလဲကြတည်ဆုံနေတဲ့အသက်54နှစ်အရွယ်ဒေါက်သိန်းယူကိုတွေ့ရှိခဲ့တာဖြစ်ကြောင်းတည်ဆုံခဲ့သူရဲ့ဒရာအနေထားမှာအသက်86နှစ်အရွယ်ဒေါက်အေးကြီးမှာဝယ်ဘက်မျက်ခုံးပေါ်မှာပြက်ရှာတန်ရဝယ်ဘက်ပါဖူးယောင်တန်ရဘယ်ဘက်ရှင်သားပေါ်မှာညိုမဲတန်ရလက်ဘင်းညိုမဲတန်ရတို့နဲ့တည်ဆုံနေပြီးအသက်54နှစ်အရွယ်ဒေါက်သိန်းယူမှာဦးကောင်းတွင်ချိုက်ဝင်ပျောက်ပြဲတန်ရအချို့တို့နဲ့တည်ဆုံနေတာကိုတွေ့ရှိခဲ့ရတယ်လို့သိရပါတယ်ဒါပြင်အသက်ခံရသူရဲ့နေအိမ်အတွင်းအပေါ်တန်းနဲ့အောက်ထပ်မှာရှိတဲ့ဗီဒီယိုများစာရွက်စာရွက်များကိုမွှေးနှောက်ရှာဖွေထားတာကိုတွေ့ရပြီးရွှေငွေနဲ့လက်ဝတ်လက်စားတွေနဲ့နေအိမ်မှာရှိတဲ့ Honda Dream 125ရွှေလိုင်းစိုက်ကယ်တစ်စီးမှာပျောက်ဆုံးသွားခဲ့ကြောင်းစိုက်ကယ်ကိုတော့အခင်းဖြစ်ရာနေရာမှာမိုင်20ကျော်ခန့်အကွာမှာရှိတဲ့ဒဝဲမြို့ကန်းသားစေးအနီးလဖေးဆိုင်ရှိမှာဇိုလာ23ရက်နေ့မနက်9နာရီချိန်ခန့်ကညနေပိုင်းထိထားရှိထားတာကြောင့်ပိုင်ရှင်ဖြစ်သူကိုဆက်သွယ်၍လာယူဖို့လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာကြေညာခဲ့ရမှာစိုက်ကယ်ကိုပြန်လည်တွေ့ရှိခဲ့လို့သိရပါတယ်။လက်ရှိမှာအမှုနဲ့ပတ်သက်ပြီးလောင်လုံးမြို့မှရဲစခန်းကပ42မြင်းဆောင်2020ရသဒကြီးပုံမှ302မြင်းဆောင်399ခွန်းနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်